ကျွန်တော်တို့ပြဿနာတွေဖြစ်တဲ့ဘာညာဆိုတော့လေကျွန်တော်တို့ရဲ့မိသားစုအင်ဂျင်နီယာတွေပါဒါတင်ငါဖြစ်သွားတယ်ပြီးသွားတဲ့အချိန်ပြန်တွေ့တော့လေအကုန်လုံးရေးလာလာပါပဲအကုန်လုံးစစ်စစ်ခင်ခင်ပြောပြောရှိရှိပါပဲဒီကတော့နေ့ဆက်ခံဆိုတော့အင်ဂျင်တူပေါ့ညီမလေးပဲခွာကြည့်လို့ရအောင်ဆိုတော့ဒါပင်လေးတကြမိုးပြမှာဘလို့ကားရေးတာလေးနဲ့တွေ့ရမှာပဲတယောက်တယောက်ပြပါအဲကျွန်တော်ဂူးရမ်းပ
So that pain is removed. Yeah, blue car is running. Do you want to take it out? I just want to go there. Yeah, I want to go there. I want to go there. I want to go there. ไอ้นั่นน่ะซอตู้เนี่ยนุ่ดรสกาอะไรอย่างเช่นๆนั้นนี่เนาะหมูดีอาก็เผื่อไปหมดทุกคู่นี่เนี่ยอะไม่ไปดูปลาซะลูกอ่ะตะชู่อะต้องน้องเนี่ยทีนี้ๆๆเปียวอ่ะตะแกงจ้ะรอพี่มาตัวรู้สิเออจนทีนี้เซฟบาเว้ยเนาะเปียวไม่รู้บ่ฮู้เออไอ้หลุอยู่ซ้ําอยู่ป่ะเนาะอะตู้มาอ้ามนาแต่กูอะจินาตะยาไม่ใช่อ่ะไอ้หลุอยู่ยายซันเนี่ยเปียวกระดาษเนี่ยเอาบล็อกที่ขอชาเลยอ่าลงมาดิฟรอมครับเดี๋ยวกูไม่ดูรอก
ဒီနေ့တော့အချိုးမပြေပါဘူးဘလူသားရှုစုတိုင်းတိုင်းတော့ပြောတတ်တယ်အထည်တွေပြောတတ်တယ်နည်းနည်းအားမနာတတ်ဘူးအဲဒါပေမဲ့မြန်သားတို့ပြတော့ပြမျိုးရှုရှင်ပါပဲပင်လယ်မှာသွားရိုက်ထားဆိုအမှတ်တရလေးရောဘလူလေးရှင်မတရားတော့အဲ့အချိန်ကြီးကလာကအရင်ကပူတဲ့အခါကျတော့ဘူးရန်ကြလဲဘူးရန်စက်ကြီးနဲ့ယူနေတဲ့အခါကျတော့ဒီနေ့ဟုတ်လားသူညာနဲ့မတူဘူးဒီတိုင်းပဲနေနေတဲ့အခါကျတော့ဖဏမပါတော့အဲ့
ยังไม่ได้มาเราเนาะยังไม่มาตัวจนเราจะรออ่าแต่ไอ้ลูกค้าสองคนเราไม่ได้อยู่เลยจนเราดีใจไม่ชอบตัวเนี่ยแต่ย้อนดูสิจนเราอย่างเช่นจะไอ้ลูกคนนี้เนาะจะเราเป็นแม่เนี่ยเนาะไอ้เรื่องมัวอะไรก็จะหูรู้เรื่องเลยวิปชีดเอาเนาะแล้วจนเราคนนั้นไอ้ไอ้เบี้ยวตัวไอ้เบี้ยวเลยเขาเนาะมาเต็มมีชีก็จะเราจนเราไอ้แรงขนาดนี้ไอ้เบี้ยวอ่ะตัวลาซาร์ไอ้ตัวเองตัวเองลงเตะไปลาพูดอะไรตัวเองมาเลิกกูรู้ที่ไหนเราก็
ကျွန်တော်တို့ကောင်းတဲ့အချိန်ကကျတော့ရာသီတို့ကောင်းတယ်ကောင်းလို့တာထက်ဟိုပို့ပြီးတော့ကူနေအောင်နော်ဆရာကျတော့လိုကေးရှင်းတကူတကူကဝေးကြည့်သွားရတာအဓိကတော့ဘိုးရံပေါ်လာတဲ့အချိန်မှာလိုင်းလုံးနေရိုက်ချင်းတယ်ဆိုရင်လိုင်းလုံးရှိရနေရာကိုမရရအောင်သွားခဲ့ရတယ်အဲ့တော့ကျွန်တော်တို့ဟိုအဲ့ဘက်ကကျတော့လမ်းမဆက်တွေလည်းခက်ခဲတဲ့ခါကျတော့ကျွန်တော်တို့အဲ့လိုမြေကြီးတဲတဲ့ကားတွေလည်းအဲ့
ဒီကတော့ရာသူတို့အရန်ပူတဲ့အချိန်မှာတဲတော်မျိုးမှာဖနှုတ်ပါပဲနဲ့ရိုက်ခဲ့ရတာကြတော့အရန်အမှတ်တရဖြစ်စီပါတယ်။ ဒီစကားလေးကဒါမရိုက်ကူးခင်တည်းကပြိတ္တကြရဲမှာလည်းနည်းနည်းလေးဟောက်ခင်နေရောကိုကိုယ်တိုင်ပါဝင်တည်ဆောင်နေတဲ့အခါမှာဟောဘလို့ဒါစိတ်ပီစမှုလေးအဲ့လိုမျိုးရောရှိခဲ့သေးလားဆိတ်ပီစမှုတော့မရှိပါဘူးအဲ့တော့ကျွန်တော်ဖြတ်တန်းခဲ့တဲ့အတွေ့အကြုံတွေအဲ့နောက်တစ်ခါဒီတင်းတစ်ခုလုံးကကျတော့အရန်ကလို့ဖြစ်တယ်ဖြစ်တဲ့အခါကျတော့ကျွန်တော်တို့ကစင်ကြီးကတာထဲပျော်ရတာပါအဲ့တော့
ပါပဲ နောက် ပြောင်းပြီးတော့ မှာ ကျွန်တော်တို့ တင်ထားပါတယ် Okay Station နေရာပေါ့ အဓိက ပညာ တွေ မှာ တွဲထားပါတယ် အာ ဂေါ်ရဂျီ ကျွန်း ရဲ့ အလှပါဆုံး နေရာ တွေ ပါပဲ အဲ့ မှာ ရေး ဖြစ်တာ ဒီ ကားလေး ပေါ့ ဒါ အောင် မြင်မှု ပါ ဘယ် လောက် ထိ မြန်မြန် ထား သေးလဲ ဒီ ကျွန်တော်တို့ CD တွေ ကျွန်တော်တို့ အနုပညာ တွေ ကို ကြိုက်နှစ်သက်တဲ့ ကျွန်တော်တို့ မြန်မာ ရုပ်ရှင် ပေါ့ နော် မြန်မာ ရုပ်ရှင် မြန်မာ CD တွေ ကို အပေး နှစ် ခြိုက်တဲ့ ဝါဒနာရှင်တွေပေးသက်တဲ့အကုန်လုံးကတော့ကြိုက်နှစ်သက်မှာကားလို့အားမခံနိုင်ပါဘူး။ဒါဆိုဆရာရဲ့ထုံးစံတိုင်းဆရာဒရမ်မာတွေဆိုပိုင်းတိုင်းနဲ့နောက်ရဲ့ချက်တွေတသက်ရဲ့ရှိတယ်။လူညံသမားတွေတယောက်ချင်းစီတိုင်းပါဝင်တဲ့ဒီလိုတစ်ခန်းစာနှစ်ခန်းစာပါရဲအစ်စရာကြီးရဆရာလွယ်လွယ်ကူကူမလွတ်ခဲ့တဲ့ခါကျတော့အကြီးရတာရတာရှိပါပါ။ဒါတစ်ချက်ပဲကျွန်တော်တို့ကျွန်တော်တို့လွယ်ရပေါ့။
ဒီနေ့ကျွန်တော်တို့ကအခုချိန်မှာတော့ဆရာကြီးဖြစ်နေပါပြီအခုချိန်မှာစီးရီလောက်ကောက်မှာတိုင်ငံချိုးရီဆိုလीသူတို့เนี่ยငွေရဲလဲကားတွေစုံနေခါကြတော့ကျွန်တော်တို့ဘုံမှာလဲစစ်ဆန်မှုမှာ respect တခုအနေနဲ့ရှိကြခါကြတော့သူတို့နဲ့လှုပ်လှော်တာအရင်ဆင်ပြေပါတယ်
ကျွန်တော်တို့ပြဿနာတွေဖြစ်တဲ့ဘာညာဆိုတော့လေကျွန်တော်တို့ရဲ့မိသားစုအင်ဂျင်နီယာတွေပါအဲဒီငါဖြစ်သွားတယ်ပြီးသွားတဲ့အချိန်ပြန်တွေ့တော့လေအကုန်လုံးရေးလာလာပါပဲအကုန်လုံးချစ်ချစ်ခင်ခင်ပြောပြောရှုရှုပါပဲကျွန်တော်တို့เนี่ยဆက်လက်ကျွန်တော်တို့ကြာကျွန်တော်ပံ့ပိုးလိုက်ကြပါတော့ဒီကတော့ဒီဆက်ခံဆိုတော့အင်ဂျင်2ပေါ့ညီမလေးပဲဖိုက်တင်လို့ပါ ကျွန်တော်ဒီဘက်နောက်ပိုင်းကျွန်တော်ဗီလီနေရိုက်များတဲ့ခါကျတော့ဒါကတော့ကျွန်တော်တို့တော့မခေရင်ဘောနော်အခုနောက်ပြောလို့ညီမလေးအင်ဂျင်2တက်တဲ့တချို့အရာတွေဆရာကျတော့ဆင်းမှာပြောလဲဆိုလဲဆိုကြတော့တခါကျရင်သူလူမျိုးအားငယ်တာတွေတင်ငယ်တာဖြစ်မှာဆိုတော့သူ့ကိုမြင်ရင်အားပေးရပါဘောနော်ဖိုက်တင်ကတော့ထုံးစံတဲ့အကိုပဲခံရတာဆိုတော့အဲဒီသဲပေါ်ပြုတ်ကျတဲ့အခြေအနေမှာအရန်ပူတော့ အောက်ကလည်းတဲရဟိုကျွတ်နေအောင်ပူတော့ခါကျတော့ပါးရပါတယ်ဆိုလို့ရှိရင်မိဘနဲ့ကတ်တယ်လို့အဲ့လိုမျိုးခံရတော့ဒါတော့အမှတ်တရရပါဘူးကိုယ်လည်းပရိုင်းတာလုပ်လို့ပြောလို့ဆိုတော့ဒီမိုဘိုင်းနဲ့ပတ်သက်ပြီးဟုတ်ကိုလည်းအမြင်ရှိတယ်ဘယ်လိုလဲကိုဒီစားတော့ပါလို့ရှိတယ်အော်ဖြစ်နိုင်တော့ကျွန်တော်ကိုယ်တိုင်ကိုသွားပြီးတော့ကျွန်တော်ကူညီလို့ရတဲ့အရာတွေအကုန်လုံးကူညီပေးချင်ပါတယ်အခုလည
ဟာတကယ်ရင်းနေရနေပြီးတော့စိတ်ပုံမိပါရဲအဲတနေ့စုံလဲအဖေ့စင်အနေဆုံးအထူးကြိုက်ပြည့်စီအနေဆုံးနဲ့ကျွန်တော်တို့ဒီသဘောပြည့်ရနေရေကျော်လွန်နေပါသလိုဆန္ဒပြပါရဲဆုတောင်းပါတယ်ဆောက်ဦးလာခဲ့ပြီးတော့ပါတယ်ဥမာတာပြန်ဆောက်ဝင်တာဘိုးယူတဲ့ရော်လာလို့ပဲကျွန်တော်လိုက်ပုံလိုက်ပြီးတော့ဝင်တာဆိုလေဒီလိုရောအာဒီဘက်ဘာသာရေးရရပြည့်ပြည့်ကိုယ်ကိုယ်ယုံကြည်မှုတစ်ခုအနေန
ကျွန်တော်တို့ကလည်းလုပ်ပေးလို့ရလို့ရှိရင်ကျွန်တော်လုပ်ပေးခြင်းပါတယ်ကျွန်တော်တို့နိုင်ငံကြီးကနည်းနည်းချီလာပြီပေါ့နည်းနည်းမဟုတ်တော့ဘူးလေကျွန်တော်တို့ကအချင်းကြီးခဏခဏပြောင်းလဲတယ်ခံစားရတယ်တိတိခွာရောက်တယ်တချို့အရာတွေကပေးဆက်တဲ့အရာတွေပြန်မရတဲ့အခါကျတော့တကယ်ကိုစိတ်မကောင်းဖြစ်ရပါတယ်အိမ်မှာလည်းပြောပြပါတယ်ကျွန်တော်ကိုယ်တိုင်မှမပြည့်စုံတဲ့သူဖြစ်တဲ့အခါကျတော့အဲ့လို